အမဲလိုက်ထွက်ရင်းနဲ့ကောင်လေးဟာထိတ်လန့်စရာကောင်းတဲ့အဖြစ်အပျက်တစ်ခုနဲ့ကြုံခဲ့ရပါတယ်။သူရှိတဲ့မှာအေယာမချင်းတေကြီးတကောင်ရုတ်တရက်ပေါ်လာတာကြောင့်အန်ရရှိမှန်းသိတဲ့ကောင်လေးဟာသူ့ရဲ့ညီလေးကိုသူ့နောက်မှာအမြန်ကွယ်ပေးလိုက်ပါတယ်။ဒီလိုကြောင့်မဖွယ်ကောင်းတဲ့တာရဲကြီးနဲ့ရင်ဆိုင်ရချိန်မှာသူတနက်ပစ်လိုက်ရင်တော့တစ်ချက်တည်းနဲ့အပြတ်မတက်နိုင်မှန်းသူသိနေခဲ့ပါတယ်။ဒါကြောင့်စာကေးဆာဂျီဟာမမျှော်လင့်ထားတဲ့အရာတစ်ခုကိုလုပ်ခဲ့ပါတယ်။ဒီလိုအရေးကြုံနေတဲ့အချိန်မှာသူဟာလက်နက်ကိုအောက်ချလိုက်ပြီးချင်းသေးမင်းကိုသူရံမမှုပါဘူးဆိုတဲ့အကြောင်းပြသဖို့ကြိုးစားခဲ့ပါတယ်။အံ့ဩစရာကောင်းတာကချင်းသေးကြီးရဲ့ခက်ထန်တဲ့မျက်နှာထားဟာဖြည်းဖြည်းချင်းနူးညံ့ပျော့ပြောင်းလာခဲ့ပါတယ်။ဒါပေမဲ့ရုတ်တရက်ဆိုသလိုတနက်တန်တစ်ချက်ကဒီနူးညံ့တဲ့ငြိမ်းချမ်းရေးကိုရိုက်ခွဲလိုက်ပါတယ်တနက်ပစ်လိုက်သူကတော့စာကေးရဲ့ဖခင်နီကိုလိုင်းနိုက်ကလိုက်ပဲဖြစ်ပါတယ်ဒါပေမဲ့နီကိုလိုင်းအတွက်မှားသွားခဲ့ပါတယ်ချင်းသေးကြီးဟာဟိန်းဟောက်ပြီးစာကေးပေါ်ကိုခုံအုပ်လိုက်ကသူ့ရဲ့ထက်မြက်တဲ့အဆွဲတွေနဲ့ကောင်လေးရဲ့ခန္ဓာကိုယ်ကိုဖောက်ထွင်းကိုက်ခဲလိုက်ပါတယ်နီကိုလိုင်းဟာချင်းသေးကြီးကိုတားဆီးဖို့တနက်နဲ့အကြိမ်ကြိမ်စောက်ချပစ်ခဲ့ပေမဲ့မထူးခြားခဲ့ပါဘူးချင်းသေးကြီးဟာစာကေးကိုကိုက်ချီပြီးထွက်ပြေးသွားခဲ့တာကြောင့်သူသားအသက်ရှင်ဖို့လမ်းမရှိတော့ဘူးလို့သူတွေးလိုက်ပါတယ်။ဒါပေမဲ့ကန်ဂျမာရဲ့စဝိုင်းဟာအဲ့ဒီအချိန်မှာပဲတိတ်တဆိတ်လဲပတ်သွားခဲ့ပါတယ်။ချင်းသေးကြီးရဲ့တွေးတွေဟာစာကေးရဲ့ဒဏ်ရာတွေကိုမတော်တဆစိတ်ဝင်သွားခဲ့ပါတယ်။စမ်းကြဲတဲ့တကားတစ်ချက်ပွင့်သွားသလိုမျိုးသူတို့နှစ်ဦးရဲ့မျိုးဗီဇဂျင်းတွေဟာထူးဆန်းတဲ့နီလန်းနဲ့တုံ့ပြန်မှုဖြစ်သွားခဲ့ပါတယ်။ချင်းသေးကြီးဟာလည်းဒါကိုခံစားမိပုံရပြီးကောင်းလေးကိုခြံထားခဲ့ကထွက်ခွာသွားခဲ့ပါတယ်။စာကေးဟာအံ့ဩစရာကောင်းလောက်အောင်အသက်ရှင်ကျန်ရစ်ခဲ့ပါတယ်။သို့တော်လည်းနီကိုလိုင်းဟာတေမင်းတွင်ကပြန်လည်လွတ်မြောက်လာတဲ့တာဖြစ်သူအတွက်နည်းနည်းမှဝမ်းမသာခဲ့ပါဘူး။နာမည်ကျော်မာဖီးယားဂိုင်းချုပ်တယောက်အနေနဲ့သူဟာစာကေးရဲ့အားနည်းချက်ပြခဲ့တဲ့အခိုက်အတန့်ကိုလက်မခံနိုင်ပါဘူး။သူကသူ့သားကိုဝန်ပလွေတကောင်လိုတွေးဆတတ်တဲ့အလိုလိုသိစိတ်မျိုးရှိစေခြင်းပြီးတော်တွင်ဥပဒေသားရဲ့ရက်စက်မှုကိုတတိပေးကတနေ့မှမိသားစုစီးပွားရေးကိုလွှဲပြောင်းယူဖို့တိုက်တွန်းခဲ့ပါတယ်။ဒီလိုကြမ်းတမ်းတဲ့ပြိုးထောင်မှုဟာစာကေးကိုစိတ်တန်ရာရစေပြီးနာကျင်စေခဲ့ပေမဲ့ရက်စက်တဲ့ဖခင်ဖျသူ့ကိုသူမတော်လန့်ရဲခဲ့ပါဘူးဒါပေမဲ့ပြခန်းမှာပြသထားတဲ့အဲ့ဒီချင်းသေးကြီးရဲ့ကောက်ရိုးရုပ်လောင်းကိုမြင်လိုက်ရတဲ့အခါမှာတော့စာကေးဟာသူ့ရဲ့ရင်ထဲကဒေါသတွေကိုမထိန်ချုပ်နိုင်တော့ပါဘူးစာကေးဟာသူ့အခန်းထဲမှာသူ့ကိုယ်သူပိတ်လောင်ထားပြီးဖခင်ဖြစ်သူလိုတွေးတဲ့မိစ္ဆာကောင်တယောက်ဘယ်တော့မှမဖြစ်စေရဘူးလို့ကြိမ်ဆိုခဲ့ပါတယ်လွန်ခဲ့တဲ့မကြာခင်ကတင်သူ့ရဲ့မိခင်ဟာနှစ်ပေါင်းများစွာအိမ်တွင်းအကြမ်းဖက်မှုကိုခံစားခဲ့ရပြီးနောက်ကိုအဆုံးစီရင်သွားခဲ့တာပါမိသားစုပေါ်စိတ်ပြတ်ဒေါသထွက်မှုတွေကြောင့်သူဟာဒီအိမ်ကနေထာဝရထွက်ခွာအဖို့ဆုံးဖြတ်လိုက်ပါတယ်သူမထွက်ခွာခင်မှာသူ့အတွက်နှဆိုင်တဲ့အတိတ်ပဲရှိပုံရတဲ့စမ်းကြဲတဲ့ကပ်ပြားတစ်ခုကိုထုတ်ယူလိုက်ပါတယ်ဒါပေမဲ့သူအမိုးပေါ်ကိုသတိထားပြီးတက်လိုက်တဲ့အချိန်မှာပဲခြေဝါးအောက်ကအမိုးပြားတွေဟာရုတ်တရက်ကွဲအပ်သွားပါတယ်သူမြေပြင်ပေါ်ကိုပြင်းပြင်းထန်ထန်ပြုတ်ကျတော့မယ်လို့တွေးခဲ့ပေမဲ့အံ့ဩစရာကောင်းလောက်အောင်ပုတ်ပုတ်ပပလေးဆင်းသက်နိုင်ခဲ့ပါတယ်စာကေးဟာအခုလေးတင်ဘာဖြစ်သွားလဲဆိုတာကိုမယုံနိုင်အောင်ဖြစ်နေပေမဲ့စဉ်းစားနေဖို့အချိန်မရှိပါဘူးသူဟာရုရှားရှေ့ဖျားဒေသ Russian Trieste ကကျေပြောလာတဲ့မြက်ခင်းပြင်ကြီးဖြစ်တဲ့သူမိခင်ရဲ့ဇာတိမြေစီကိုခီးရှည်ကြီးစတင်ခဲ့ပါတယ်သူဟာတဘာဝတရားရဲ့ရင်သက်ရှုမောဖွယ်အလှတရားတွေကိုခန်းစားနေတော့မှပဲထိတ်လန့်စရာကောင်းတဲ့စူညံတန်တစ်ခုရုတ်တရက်ထွက်ပေါ်လာပါတယ်။စာကေးဟာလန့်ဖြတ်ပြီးနောက်လှည့်ကြည့်လိုက်တဲ့အခါမိုးကုတ်ဆက်ဝိုင်းကနေသူ့စီကိုတရှိန်ထိုးပြေးဝင်လာတဲ့အေယာမတောကျွဲအုပ်ကြီးကိုမြင်လိုက်ရပါတယ်။ဒီလိုတောင်းကျမ်းနေတဲ့ကျွဲအုပ်ကြီးနဲ့ရင်ဆိုင်ရရင်အကောင်းတဲ့ချင်းသေးတကောင်တောင်နောက်ဆုတ်ရမှာဖြစ်ပြီးကျေပြောတဲ့မြက်ခင်းပြင်မှာပုံးစရာနေရာမရှိတာကြောင့်သူဟာအနားကိုပိတ်ပြီးအဆိုးဆုံးအတွက်အသင့်ပြင်ထားလိုက်ရုံပဲရှိပါတော့။ဒါပေမဲ့ထူးဆန်းတာကတောကျွဲတွေဟာသူ့ကိုနင်းချေမသွားပဲသူ့ရဲ့ဘေးတစ်ဖက်တစ်ချက်စီကနေလမ်းလွဲပြီးပြေးသွားခဲ့ကြပါတယ်။အဲ့ဒီနောက်မှာပဲတောကျွဲအုပ်ကိုဥဆောင်တဲ့ကျွဲမင်းကြီးကသူ့ခန္ဓာကိုယ်နဲ့စာကေးကိုကာကွယ်ပေးထားတာကိုသူသတိပြုမိလိုက်ပါတယ်။ကျွဲအုပ်ကြီးတစ်ခုလုံးဖျက်ကျော်သွားပြီးတဲ့နောက်မှကျွဲမင်းကြီးဟာဖြည်းဖြည်းချင်းထွက်ခွာသွားခဲ့ပါတယ်။အဲ့ဒီအချိန်မှာပဲစာကေးဟာသူဟာတရိတ်ဆန်တွေနဲ့ဆက်သွယ်နိုင်ုံတင်မကပဲသူ့ရဲ့ရုပ်ပိုင်းဆိုင်ရာစွမ်းရည်တွေဟာလည်းလူသားတွေထက်သားလွန်နေပြီဆိုတာကိုသိရှိသွားခဲ့ပါတယ်။အားနည်းနည်းလေးသုံးလိုက်ရုံနဲ့သူဟာလှန်တစင်းကိုမီတာ100ကျော်အထိပြစ်ပေါက်နိုင်ပါတယ်။သူ့ရဲ့အရှိန်နှုန်းဟာလည်းကြာတစ်ဖြန်တကောင်နဲ့ရှင်နိုင်ပြီးပြေးနေတဲ့သမင်တကောင်ကိုချက်ချင်းဖမ်းမိနိုင်ပါတယ်။သူ့ရဲ့ပောက်ကွဲအားစွမ်းရည်ကလည်းအံ့ဩစရာကောင်းလာပါတယ်။ခြေဖျားလေးနဲ့အနှဲငယ်တွန်းလိုက်ရုံနဲ့တင်လေထဲကိုပြန်တက်သွားနိုင်ပါတယ်။သူ့ရဲ့အကြအာယုံကအစပြောင်းလဲလာပြီး6ကဘာစမ်းချောင်းတွေကရေဆက်အရေးအတွက်ကိုတောင်ခွဲခြားနိုင်စွမ်းရှိလာခဲ့ပါတယ်။ရုတ်တရက်တောင်ကြားထဲကနေတနက်တန်တစ်ချက်ပဲ့တင်ထက်သွားပါတယ်။သူဟာမြင်မာတဲ့တစ်ပင်ကြီးတစ်ပင်ပေါ်ကိုအမြန်တက်ပြီးကြည့်လိုက်တဲ့အခါမီတာ1000နီးပါးအကွာမှာတောလိုက်မှုဆိုမှောင်ခိုသမား2ယောက်ကိုတွေ့လိုက်ရပါတယ်။စာကေးဟာသူတို့ကိုတားဆီးဖို့အပြေးလွှားသွားခဲ့ပေမဲ့နောက်ကျသွားခဲ့ပါပြီးမြေပြင်ပေါ်မှာတေဆုံးနေတဲ့တောကျွဲအကောင်ပေါင်းများစွာကိုမြင်လိုက်ရတဲ့အခါသူ့ရင်ထဲမှာဒေါသလိုင်းတွေအလိမ့်လိုက်တက်လာပါတယ်။ဒါပေမဲ့သူဘာမှမလုပ်ရသေးခင်မှာပဲ
အဲ့ဒီမောင်ခိုသမားတွေကသူ့စီတဲတဲလျှောက်လာပြီးအခုချက်ချင်းထွက်သွားဖို့ချင်းချောက်ခဲ့ပါတယ်အဲ့ဒီစကလုံးတွေကစာကေးရဲ့အတွင်းထဲမှာပုံအောင်နေတဲ့တာရဲတရိษံစိတ်ကိုနှိုးဆော့ပေးလိုက်တယ်လို့ဖြစ်သွားခဲ့ပါတယ်သူဟာမြေပြင်ကဓာတ်တစ်ချက်ကိုကောက်ကင်ပြီးတာရဲတကောင်လိုပြစ်ပေါက်ခုံအုပ်လိုက်ပါတယ်သူ့ရဲ့တံမဏိလက်သီးတွေအောက်မှာမောင်ခိုသမား2ယောက်ဟာပြန်လဲခုခံဖို့အခွင့်အရေးလုံးဝမရခဲ့ပါဘူးမလန်းမကန်းမှရှိတဲ့နောက်ထပ်မောင်ခိုသမားတစုကိုလှမ်းကြည့်ပြီးလဲကျနေတဲ့တောကျွဲတွေကိုငုံကြည့်ရင်စာကေးဟာတိတ်တဆိတ်တစ္ဆာဆိုလိုက်ပါတယ်ဒီတိရစ္ဆာန်တွေအတွက်သူတရားမျှတမှုရှာဖွေပေးမယ်လို့ပေါ့16နှစ်တာအချိန်တွေကုံဆုံးသွားခဲ့ပြီးစာကေးဟာဒန္နာရီလာလူသက်သမားတစ်ယောက်ဖြစ်လာခဲ့ပါတယ်Marvel ရဲ့ထိပ်တန်းလူဆိုးကြီးတစ်ယောက်အနေနဲ့သူ့ရဲ့နာမည်ဟာလူမိုက်လောကတစ်ခုလုံးကိုတုံးလုံးချောက်ချစေခဲ့ပါတယ်တစုံတစ်ယောက်ရဲ့နာမည်ဟာ Kevin Craven ရဲ့စရင်ထဲမှာပါလာပြီဆိုရင်တော့အမဲလိုက်ခြင်းကနေလွတ်မြောက်ဖို့လမ်းမရှိတော့ပါဘူးသူ့ရဲ့နောက်ထပ်ပြစ်မှတ်စီကိုချင်းကပ်ဖို့အတွက်သူဟာအကျဉ်းသားတစ်ယောက်အဖြစ်ဟန်ဆောင်ပြီးထောင်ထဲကိုတိတ်တဆိတ်ဝင်ရောက်ခဲ့ပါတယ်။ဒါပေမဲ့အကျဉ်းခန်းထဲရောက်ချင်းမှပဲသူစွန့်သွားခဲ့ရပါတယ်။သူ့ရဲ့အခန်းဖော်ဟာလည်းအနေရများတဲ့လူတစ်ယောက်ဖြစ်မှန်းအထင်ရှားသိတာနေလို့ပါပဲမလိုအပ်တဲ့ပဋိပက္ခတွေကိုရှောင်ရှားဖို့အတွက်ကရီဗင်ကလောင်းကြီးတစ်ခုထပ်ခဲ့ပါတယ်။သူဟာ3ရက်အတွင်းဒီနေရာကနေထွက်သွားမှာဖြစ်ပြီးတကယ်လို့မထွက်ဖြစ်ခဲ့ရင်သူ့အခန်းဖော်ကသူ့ကိုကြိုက်တယ်လို့လုပ်နိုင်တယ်လို့ပြောခဲ့ပါတယ်သူ့အခန်းဖော်ကတော့ဇဝေဇဝါဖြစ်သွားပေမဲ့နားလည်မှုရှိတဲ့အပြုံးတစ်ခုကိုပြုံးပြခဲ့ပါတယ်။နောက်ရက်အကျဉ်းထောင်ဝင်းထဲအနားယူချိန်မှာတော့အခြေအနေမသိတဲ့လူမိုက်2ယောက်ရောက်လာပြီးဒီနေရာကအရာအလုံးဟာသူတို့ရဲ့ဆရာဖြစ်သူစီမွန်စေမြင့်ပိုင်တာဖြစ်ကြောင်းနဲ့လူတစ်ကိုပညာပေးမလို့ဆိုပြီးလာရောက်ရန်ဆက်ပါတယ်။ဒါပေမဲ့သူတို့ဟာသူတို့ရဲ့မိုက်မဲမှုအတွက်မကြခင်မှာပဲပေးဆက်ခဲ့ရပါတယ်။ကရီဗင်ဟာစိုက်ထုတ်မှုအနှဲငယ်ယုံနဲ့တင်သူတို့2ယောက်လုံးကိုမြေပြင်ကနေအလွယ်တကူမြောက်မလိုက်ပါတယ်။ကံကောင်းထောက်မှစွာပဲထောင်ဝါဒါတွေအချိန်မီရောက်လာပြီးတားဆီးခဲ့လို့လူသေးမှုမဖြစ်ခဲ့တာပါ။အဲ့ဒီနောက်မှာတော့ကရီဗင်ကိုဂိုင်းစတာကြီးရဲ့အခန်းထဲကိုခေါ်ဆောင်သွားခဲ့ပါတယ်။ဒါပေမဲ့သူနည်းနည်းမှမစိုးရိမ်ခဲ့ပါဘူး။ဒီလူဟာဘသူလဲဆိုတာသူတေချာသိနေလို့ပါပဲ။ဘာလို့လဲဆိုတော့ဒါဟာသူထောင်ထဲဝင်လာရတဲ့အဓိကအကြောင်းရင်းမို့လို့ပါသူတို့သတိလက်လွတ်ဖြစ်သွားတာနဲ့ကရီဗင်ဟာစတင်တိုက်ခိုက်ပါတော့တယ်တက်တော်ဆောင်2ယောက်ပြန်မတုံ့ပြန်နိုင်ခင်မှာတင်သူတို့ဟာမြေပြင်ပေါ်မှာလဲကျသွားခဲ့ပါပြီးစီမြွန်ဟာအနေရကိုတီးလိုက်ပေမဲ့အဲ့ဒီအချိန်မှာနောက်ကျသွားခဲ့ပါပြီးအော်ဟစ်တန်တွေကြောင့်ထောင်ဆောင်တွေဝင်လာပေမဲ့ကရီဗင်ဟာစီမြွန်ကိုဖမ်းဆွဲပြီးအပေါ်ထက်ကနေအောက်ကိုပစ်ချလိုက်ပါတယ်သူဟာနေရန်ဘော်ကိုအိမ်မြောက်တကောင်လိုတွားတက်သွားပြီးသူ့ရဲ့အမခန်းအင်အားနဲ့ထောင်နေရန်ကိုဖြိုဖျက်ကထွက်ပြေးခဲ့တာကြောင့်ထောင်တွင်းအရေးပေါ်စီအိုးတန်တွေကျဲလောင်စွာထွက်ပေါ်လာပါတယ်။ဒါပေမဲ့ကရီဗင်ဟာမြန်လွန်းတာကြောင့်ဘလက်နက်မှသူ့ကိုမတားဆီးနိုင်ပဲ10မိနစ်အတွင်းမှာတင်ထောင်ထဲကနေဖောက်ထွက်လွတ်မြောက်သွားခဲ့ပါတယ်။ဒါပေမဲ့သူ့ကိုစောင့်ကြိုနေတာကတော့မကြုံစဖူးအနေရကြီးတစ်ခုပါပဲအေယာမမုန်တိုင်းကြီးတစ်ခုကသူ့ကိုဝါမျိုးလိုက်ပြီးမျက်စိပြက်လောက်တဲ့နှင်းမုန်တိုင်းထဲမှာကရီဗင်ဟာလမ်းပြောက်သွားခဲ့ပါတယ်အဲ့ဒီအချိန်မှာပဲသူဟာလူတက်ငွေတစ်ခုကိုရုတ်တရက်ခံစားမိလိုက်ပါတယ်သူ့ရှေ့မှာတန်ဒရာဝင်ပုတ်တွေထန်ဒရာဝေါ်တကောင်ပေါ်လာပေမဲ့ကရီဗင်ကသူ့ရဲ့စိတ်ချင်းဆက်သွယ်နိုင်စွမ်း telepathy ကိုအသုံးပြုလိုက်တဲ့အခါဝင်ပလွေဟာချက်ချင်းရင်ပါသွားပြီးအဲ့ဒီဝင်ပလွေရဲ့လမ်းပြမှုအောက်မှာသူဟာသူ့ကိုလာကြိုတဲ့အဖွဲ့နဲ့အောင်မြင်စွာပြန်လည်ဆုံတွေ့နိုင်ခဲ့ပါတယ်ပြီးနောက်သူဟာသူ့ခန္ဓာကိုယ်ပေါ်ကတတူးတွေကိုဖျက်ပစ်လိုက်ပါတယ်စစ်တပ်ကရောက်လာတဲ့အချိန်မှာတော့သူတို့တွေ့လိုက်ရတာကဝန်ပုတ်တွေကြိုက်ခဲထားလို့ရုပ်ပြက်ဆင်းပြက်ဖြစ်နေတဲ့အလောင်းတစ်ခုသာဖြစ်ပါတယ်သူ့ရဲ့တာဝန်ပြီးဆုံးသွားတဲ့အတွက်ကရီဗင်ဟာမြက်ခင်းပြင်ကြီးစီပြန်လာခဲ့ပေမဲ့မောင်ခိုသမားတစုကတော်ကျွဲတွေကိုတပ်ဖြတ်နေတာကိုထပ်မံတွေ့ရှိခဲ့ပြန်ပါတယ်။သူဟာသူတို့ရဲ့ကားတန်းဖြတ်တန်းမဲ့လမ်းကြောင်းမှာစိတ်ရှည်စွာစောင့်ဆိုင်းနေခဲ့ပါတယ်။ဒီမောင်ခိုသမားတွေကကရီဗင်ကိုအလွယ်တကူနှိမ်နင်းနိုင်မယ်လို့ထင်ခဲ့ကြပေမဲ့သူတို့ကိုသူတို့အထင်ကြီးမိသွားတာပါ။ကရီဗင်ဟာတောင်းကျမ်းနေတဲ့တားရဲတကောင်လိုကားတစ်စီးစာရှိတဲ့လူတွေကိုစက္ကန့်ပိုင်းအတွင်းအပြတ်ရှင်းပစ်လိုက်ပါတယ်။ပြစ်ကတ်ကားပေါ်ကခေါင်းဆောင်ဖြစ်သူဟာထိတ်လန့်သွားပြီးအခြေအနေကထိမ့်မနိုင်သိမ့်မရဖြစ်နေမှန်းသိတာနဲ့အခင်းဖြစ်ပွားရာနေရာကနေထွက်ပြေးသွားပါတယ်။ဒါပေမဲ့ကရီဗင်ထွက်ပြေးသွားတဲ့ခေါင်းဆောင်ဟာသူ့ရဲ့ဆရာစီကိုသတင်းပို့ဖို့ပြန်ရောက်ရုံရှိသေးရုတ်တရက်ဆိုသလိုဒူးလေးများတစ်စင်းကသူ့ရဲ့ဦးကောင်းစီကိုတက်တက်ဦးတည်လာပါတယ်။ကရီဗင်ဟာစရင်ထဲကသူ့နာမည်ကိုချစ်ထုတ်လိုက်ပြီးထွက်သွားတဲ့အခါတကားကိုပါတေးသေးချာချာပိတ်ပေးသွားခဲ့ပါသေးတယ်။အနံ့ခံစွမ်းရည်ကိုအသုံးပြုပြီးသူဟာအမျိုးသမီးတစ်ယောက်ရဲ့ရှေ့မောက်ကိုရောက်ရှိလာကနှစ်ပေါင်းများစွာတင်စီထားခဲ့တဲ့ကပ်ပြားကိုထုတ်ပြလိုက်ပါတယ်။အဲ့ဒီအချိန်မှာပဲကာလစ်ပါဆိုကလစ်ဆိုဟာကရီဗင်ဟာလွန်ခဲ့တဲ့နှစ်ပေါင်းများစွာကကောင်းလေးဖြစ်မှန်းသိရှိသွားခဲ့ပါတယ်။အဲ့ဒီတုန်းကကရီဗင်ကိုချင်းသေးကြိုက်ချီသွားချိန်မှာကာလစ်ပါဆိုနဲ့သူမရဲ့မိသားစုဟာလည်းအဲ့ဒီအနီးနားမှာခီးသွားနေခဲ့တာပါ။သူမကင်ထားတဲ့ကပ်ပြားကခီးမထွက်ခင်သူမရဲ့အဖွာကဘေဒင်ဟောပြီးအန်နီယေကနေကာကွယ်ပေးလိုက်မယ်ဆိုပြီးပေးခဲ့တာဖြစ်ပါတယ်သူမရဲ့အဖွားဟာမိသားစုမျိုးဆက်အလိုက်လက်ဆင့်ကမ်းလာခဲ့တဲ့စမ်းကြဲတဲ့ဆေးရည်တစ်မျိုးကိုလည်းပေးခဲ့ပါသေးတယ်
ကန်ဂျမာရဲ့လက်ညှိုးမှုကြောင့်ပဲလာမသိကာလစ်ပတ်ဆိုဟာကောင်လေးကိုကိုက်ချီထားတဲ့ချင်းသေးကြီးနဲ့တိုးခဲ့ပါတယ်။အဲ့ဒီတာရဲကြီးဟာကောင်လေးကိုနာကျင်အောင်မလုပ်တဲ့အပြင်ကာလစ်ပတ်ဆိုကိုကြီးတဲ့အခါမှာတောင်းပန်တိုးရှိုးတဲ့အရေးအယောင်တောင်ရှိနေခဲ့ပါတယ်။ကာလစ်ပတ်ဆိုဟာကရီဗင်ကိုအဲ့ဒီစမ်းကြဲတဲ့ဆေးရည်တိုက်ကျွေးခဲ့ပြီးမထွက်ခွာခင်မှာသူ့အတွက်ကံကောင်းခြင်းတွေတည်ဆောင်လာပေးဖို့မျှော်လင့်ချက်နဲ့ကြပြားလေးကိုပေးခဲ့တာပါ။ဆရာဝန်တွေအတက်နိုင်ဆုံးကြိုးစားခဲ့ကြပေမဲ့ကရီဗင်ရဲ့ဒဏ်ရာတွေကပြင်းထန်လွန်းတာကြောင့်သူတည်ဆုံးသွားပြီလို့ကြေညာခဲ့ပါတယ်။ဒါပေမဲ့ဆရာဝန်တွေကအသက်ရှူစက်တွေကိုဖြုတ်တော့မဲ့အချိန်မှာပဲသူဟာအံ့ဩစရာကောင်းလောက်အောင်အသက်ပြန်ရှင်လာခဲ့တာဖြစ်ပါတယ်။သူ့နှလုံးသားထဲကလျှို့ဝှက်ချက်ကိုဖော်ထုတ်ဖို့အတွက်သူဟာ16နှစ်တိုင်မမောမပန်းရှာဖွေခဲ့ပြီးနောက်ဆုံးမှာကာလစ်ပါဆိုရဲ့ရှိနေခြင်းကိုခံစားမိခဲ့တာပါ။အခုချိန်မှာတော့ကာလစ်ပါဆိုဟာလန်ဒန်မြို့ကနာမည်ကြီးရှိနေတယောက်ဖြစ်နေပါပြီ။ဒါပေမဲ့သူမရဲ့ဆရာဖြစ်သူဟာမကြခင်ကတည်းကအမှုတစ်ခုကိုကင်တွယ်နေရင်းအသက်ခံခဲ့ရပါတယ်။ကရီဗင်ကသူမအတွက်ကလဲစားချေပေးပြီးဖြစ်ကြောင်းလူသက်သမားကတော့ထောင်ထဲကစီမံဖြစ်ကြောင်းပြောပြခဲ့ပါတယ်။ကာလစ်ပါဆိုဟာသူ့ကိုယုံရမလားမယုံရမလားမဝေခွဲနိုင်ပဲအိမ်ပြန်ပြီးစုံစမ်းကြည့်တဲ့အခါစီမံဟာတကယ်ပဲထောင်ထဲမှာတေဆုံးသွားတာကိုအတည်ပြုနိုင်ခဲ့ပါတယ်။သူမဟာကရီဗင်ကိုပြန်လဲရှာဖွေခဲ့ပြီးအဲ့ဒီလူဟာတေထိုက်တာမှန်ပေမဲ့ကရီဗင်ကကျေးဇူးဆက်ဖို့တတ်နဲ့ဒီလိုနီလန်းကိုအသုံးပြုခဲ့တာကိုတော့သူမလက်မခံနိုင်ပါဘူး။ဒါပေမဲ့စီမံတေဆုံးသွားတဲ့တဲ့င်းဟာရိုင်နိုရဲ့နားထဲကိုရောက်ရှိသွားပြီဆိုတာသူတို့နှစ်ယောက်လုံးမသိခဲ့ကြပါဘူး။တစ်ချိန်ကကရီဗင်ရဲ့ဖခင်လက်အောက်ကလူမိုက်အသေးစားလေးဖြစ်ခဲ့တဲ့ရိုင်နိုဟာအခုချိန်မှာတော့အနေရရှိတဲ့ရည်မှန်းချက်တွေကြီးထွားလာနေပါပြီ။သူ့ရဲ့ဩဇာအာဏာကိုချဲ့ထွင်ဖို့အတွက်သူဟာစီမံရဲ့လက်ရယုံဝမ်းမှာအုံမန်နဲ့တွေ့ဆုံဖို့စီစဉ်ခဲ့ပြီးသူ့လက်အောက်မှာလာရောက်လုပ်ကင်ဖို့ကန့်လန့်ခဲ့ပါတယ်။ဒါပေမဲ့ဒီလိုယဉ်ကျေးပျော့ပြောင်းတဲ့လူတစ်ယောက်ဟာရိုင်နိုကျန့်ဆိုတဲ့ကြကောက်မက်ဖွယ်ကောင်းတဲ့နာမည်ပြောင်းတဲ့လုံးဝကိုမလိုက်ဖက်လာပါဘူး။သူဘလောက်စွမ်းလဲဆိုတာပြသဖို့အတွက်သူဟာသူ့ရဲ့ကြောဖို့အိမ်မှာချိတ်ဆက်ထားတဲ့ပိုက်လိုင်းတစ်ခုကိုဖြုတ်လိုက်ပါတယ်။အဲ့ဒီနောက်သူ့ရဲ့လက်မောင်းဟာစတင်ပြောင်းလဲလာပါတော့တယ်။ဝင်မာရဲ့လူတွေဟာထိတ်လန့်သွားပြီးတနက်နဲ့ပစ်ခတ်လိုက်တာကြောင့်ရိုင်နိုဟာမြေပြင်ပေါ်ကိုလဲကျသွားပါတယ်။ဒါပေမဲ့သူမသေးပါဘူး။သူဟာသူ့အင်ဂျီပေါ်ကဖုန်တွေကိုအေးလူခါထုတ်ပြီးပြန်မတက်ရက်လာပါတယ်။အင်ဂျီကျဲသီးတွေကိုဖြုတ်ပြီးသူ့ရဲ့မာကျောနေတဲ့အရေးပြားတွေကကြီးစံတွေကိုထုတ်ပစ်လိုက်ကပိုက်လိုင်းကိုပြန်လဲချိတ်ဆက်လိုက်တဲ့အခါသူ့ရဲ့အရေးပြားဟာပုံမှန်အတိုင်းပြန်ဖြစ်သွားပါတယ်။ဒီလိုကြောက်စရာကောင်းတဲ့မိစ္ဆာကောင်းတဲ့ရင်ဆိုင်လိုက်ရတဲ့အခါဝမ်မာသူ့နောက်ကိုလိုက်ဖောက်ကလွဲလို့အခြားရွေးချယ်ဆရာမရှိတော့ပါဘူး။ဝမ်မာဟာကရီဗင်ရဲ့ဖခင်ဖြစ်သူနီကိုလိုင်းနဲ့တွေ့ဆုံဖို့စီစဉ်ပေးခဲ့ပါတယ်။နီကိုလိုင်းကသူတို့ရဲ့ဆရာကြီးတည်ဆုံသွားတဲ့အတွက်စိတ်မကောင်းဖြစ်ရကြောင်းပြောကြားပြီးသူတို့ကိုခိုးလုံခွင့်ပေးမယ်လို့ကတိပြုခဲ့ပါတယ်။အမှန်တော့နီကိုလိုင်းဟာလည်းသူတို့ကိုသူ့လက်အောက်သွင်းကျင်နေတာပါ။ဒါပေမဲ့စကားအနှဲငယ်ပြောပြီးတာနဲ့အခြေအနေတစ်ခုခုမမှန်ဘူးဆိုတာသူရိပ်မိလိုက်ပါတယ်။ရိုင်နိုလွတ်လိုက်တဲ့လူသက်သမားတွေဟာရုတ်တရက်ဝင်ရောက်စီးနင်းတိုက်ခိုက်ပါတော့တဲ့ကံကောင်းစွာနဲ့နီကိုလိုင်းဟာဒီလိုတိုက်ခိုက်မှုအတွက်ကျူတင်ပြင်ဆင်ထားခဲ့ပေမဲ့သူ့ရဲ့သားငယ်ဒီမီထရီကတော့ကြောက်လန့်တကြားပုံအောင်နေခဲ့တာကြောင့်နီကိုလိုင်းကိုအကြီးအကျယ်စိတ်ပျက်စေခဲ့ပါတယ်။သူကဒီမီထရီကိုယောက်ျားတစ်ယောက်လိုရဲဝံ့ရင်ဆိုင်စေချင်တာဖြစ်ပြီးအန်နီယယ်နဲ့ကြုံရင်လက်တကောင်လိုခေါင်းရှုံမနေစေချင်ပါဘူး။လောက်ကျန်မှုကြာရှုံးသွားတဲ့တဲ့င်းဟာရိုင်နိုစီကိုအမြန်ရောက်ရှိသွားပါတယ်။သူဒေါသထွက်ခဲ့ပေမဲ့မအံ့ဩပါဘူး။ဘာလို့လဲဆိုတော့နီကိုလိုင်းဟာတာမန်လူတစ်ယောက်မဟုတ်မှန်းသိလို့ပါပဲ။တစ်ချိန်တည်းမှာပဲသူ့လူတွေကကရီဗင်ထောင်ဖောက်ပြေးတဲ့ဗီဒီယိုမှတ်တမ်းပါဝင်တဲ့ app တစ်ခုကိုယူဆောင်လာပေးပါတယ်။ဒန်ဒါရီလာမူဆိုကြီးဟာတကယ်တော့နီကိုလိုင်းရဲ့တားဖြစ်နေမှန်းသိလိုက်ရတဲ့အခါရိုင်နိုဟာအံ့အားသင့်သွားရပါတယ်။တကယ်လို့အဲ့ဒီတားဖားနှစ်ယောက်ပြန်လဲတင်းမြတ်သွားရင်တွေးချောင်းစီးတဲ့တိုက်ပွဲကြီးဖြစ်လာမှာသိချပါတယ်။ရိုင်းနိုဟာထူးဆန်းတဲ့စွမ်းရည်ရှိတဲ့လူသက်သမားတစ်ယောက်ကိုလွှတ်လိုက်ပါတယ်။အဲ့ဒီလူရဲ့ထူးခြားတဲ့စွမ်းရည်ကတော့သူ့ကိုမျက်လုံးချင်းစုံကြည့်မိတဲ့ဘသူမဆိုချက်ချင်းမူရစ်အိမ်မွေးချခြင်း hypnotist ခံရမှာဖြစ်ပါတယ်။အဲ့ဒီအချိန်မှာတော့ကရီဗင်ဟာသူ့စီကိုအန်နီယယ်ရီနီးကပ်လာနေတာကိုမသိသေးပါဘူး။သူ့မောင်လေးရဲ့မွေးနေ့မှာအံ့ဩသွားအောင်လှုပ်ချင်တာကြောင့်သူဟာမိုးမျှော်တိုက်ကြီးတစ်ခုပေါ်ကိုလက်ပလာနဲ့တွားတက်သွားခဲ့ပြီးသူ့ဖခင်ရဲ့စောင့်ကြည့်ကင်မရာအားလုံးကိုကျွမ်းကျင်စွာရှောင်တိန်ကနောက်ဆုံးမှာဒီမီထရီနဲ့ပြန်လည်ဆုံတွေ့ခဲ့ပါတယ်။ကရီဗင်အိမ်ကနေထွက်ပြေးခဲ့တဲ့ညကဒီမီထရီဟာသူ့နောက်ကိုလိုက်ဖို့ငိုယိုတောင်းပန်ခဲ့ပေမဲ့ကရီဗင်ကညှင်းဆန်ခဲ့တာဖြစ်ပါတယ်။နှစ်တွေကြာလာတာနဲ့အမျှဒီမီထရီဟာဖခင်ဖြစ်သူရဲ့စူပူချိန်မောက်မှုကိုမကြာခဏခံခဲ့ရတာကြောင့်ကရီဗင်ဟာသူ့မောင်လေးပေါ်အပြစ်မကင်းတယ်လို့ခံစားနေရပါတယ်။သူ့ဖခင်ကဒီမီထရီရဲ့ကိုယုံကြည်မှုကိုအမြဲတမ်းနှင်းချဖျက်ဆီးခဲ့ပေမဲ့ကောင်လေးရဲ့ရင်ထဲမှာတော့ဖခင်ဖြစ်သူရဲ့အတိမတ်ပြုမှုကိုလိုလားနေစေပါပဲ။ဒါပေမဲ့ကရီဗင်ကတော့နီကိုလိုင်းရဲ့စရိုက်ကိုဟိုးကလေးကအထာပေါက်နေခဲ့တာပါ။သူကသူ့မောင်လေးကိုနှလုံးသားမရှိတဲ့အဲ့ဒီလူယုံမာနဲ့ဝေးမှာနေဖို့တိုက်တွန်းခဲ့ပါတယ်။သူတို့စကားပြောနေတုန်းမှာပဲဖခင်ဖြစ်သူရုတ်တရက်ရောက်လာတာကြောင့်မောင်လေးရဲ့မွေးနေ့ကိုမဖြက်စီးခြင်းတဲ့အတွက်ကရီဗင်ဟာအတင်းအကျပ်ပြုံးပြခဲ့ရပါတယ်
မွေးနေ့ပွဲအပြီးမှာတော့သူဟာပန်းခြံတစ်ခုထဲမှာတယောက်တည်းညကိုဖြတ်တန်းခဲ့ပါတယ်။နောက်တစ်နေ့မနက်သူနှုတ်ဆက်ဖို့ပြန်လာတဲ့အချိန်မှာတော့အခန်းတစ်ခုလုံးမွေးနောက်ခံထားရပြီးသူ့မောင်လေးလည်းပျောက်ဆုံးနေတာကိုတွေ့လိုက်ရပါတယ်။ကတင်ကင်းပေါ်မှာတော့တွေးကွက်တစ်ခုသာကြံရစ်ခဲ့ပါတယ်။သူဟာဝရန်တာစီကိုချက်ချင်းပြေးသွားပြီးသူ့မောင်လေးကိုကားတစ်စီးထဲအတင်းတွန်းထည့်နေတာကိုလှမ်းမြင်လိုက်တာနဲ့ကရီပင်ဟာဘာမှမစင်စားပဲအောက်ကိုခုန်ချလိုက်ပါတယ်။ဒီလောက်အမြင့်ကသူ့အတွက်ဘာမှမဟုတ်ပေမဲ့ခြေလန်းတလန်းနောက်ကျသွားခဲ့ပါတယ်။ပြန်ပေးဆွဲသမားတွေဟာလမ်းမပေါ်ကနေပျောက်ကွယ်သွားခဲ့ပါပြီ။ဒါပေမဲ့ကရီပင်ကအရှုံးမပေးပါဘူး။သူဟာတားရဲတကောင်လိုအရှိန်နှုံးနဲ့သူတို့နောက်ကိုအပြေးလွှားလိုက်ပါတော့တယ်။ကားနဲ့သူ့ကြားကအကွာအဝေးကျင်းမြောင်းလာတာနဲ့အမျှသူ့ရဲ့ကြက်သားတွေထဲမှာစွမ်းအားတွေတိုးလျံလာပြီးပြေးပေါက်လာတဲ့နွားသိုးတကောင်လိုကားကိုဝင်တိုက်လိုက်ကတဟုန်ထိုးခုန်တက်လိုက်ပါတယ်။သူကားမှန်ကိုရိုက်ခွဲပြီးမောင်လေးကိုကယ်တင်ဖို့ကြိုးစားခဲ့ပေမဲ့ကားကမြန်လွန်းတာကြောင့်ရှောင်းတိန်ရင်နဲ့လွင့်ကျန်ရစ်ခဲ့ပါတယ်။ပြန်ပေးဆွဲသမားတွေဟာဒီမီထရီကိုဝေးလံတဲ့စိတ်ကန်းတစ်ခုစီခေါ်သွားကြပေမဲ့ကရီပင်ကလည်းနောက်ကနေကပ်လိုက်လာပါတယ်။ရဟတ်ရင်မပြန်တက်ခင်လေးမှာတင်သူဟာပိုက်ကျိုးကိုရဟတ်ရင်ကိုယ်ထဲမှာပတ်လိုက်ပြီးခြေထောက်ကိုမြေပြင်မှာမြဲမြံစွာနင်းကသူ့ရဲ့အေယာမအင်အားနဲ့ဆွဲထိန်းထားလိုက်ပါတယ်။လူသက်သမားကလက်နက်ထုတ်ပြီးပစ်ခတ်တဲ့အခါကရီပင်ဟာကျိုးကိုချီနှောင်လိုက်ပြီးကြီးစံတွေကိုရှောင်ကတန်ပိုက်တစ်လုံးကိုကင်ပြီးလေထဲကိုခုန်တက်လိုက်ပါတယ်။တနက်သမားဟာပြန်လည်မတုံ့ပြန်နိုင်ခင်မှာတင်အလဲထိုးခံလိုက်ရပါတယ်။ရဟတ်ရင်ဟာနောက်ဆုံးမှာရုံထွက်သွားနိုင်ခဲ့ပြီးကရီပင်ဟာနောက်ဆုံးကြိုးပမ်းမှုအနေနဲ့ရဟတ်ရင်ကိုလှမ်းဆွဲထားခဲ့ပါတယ်။ပင်လယ်ပြင်ပေါ်မှာမီတာရာချီဆွဲခေါ်ခြင်းခံရပြီးနောက်သူဟာရေပေါ်မှတ်သားဘောတစ်ခုနဲ့တိုက်မိပြီးပြုတ်ကျကျန်ရစ်ခဲ့ကသူ့မောင်လေးခေါ်ဆောင်သွားတာကိုကြည့်နေုံကလွဲလို့ဘာမှမတတ်နိုင်ခဲ့ပါဘူး။ကရီပင်ဟာကာလစ်ပဆိုစီကိုအကူအညီတောင်းခဲ့ပြီးသူမရဲ့အဆက်အသွယ်တွေကတဆင့်ပြန်ပေးဆွဲသမားတွေရဲ့ပုံခိုရာနေရာကိုစုံစမ်းခိုင်းခဲ့ပါတယ်။သူမကသဘောတူခဲ့ပေမဲ့အချိန်ယူရမှာဖြစ်တာကြောင့်ကရီပင်ဟာသူ့ဖခင်စီကိုတွားရောက်ခဲ့ပါတယ်။ဒါပေမဲ့နီကိုလိုင်းကဘာဖြစ်သွားလဲဆိုတာကိုအစကတည်းကသိနေခဲ့တာပါ။ပြန်ပေးဆွဲသမားတွေကအထောက်ထားအဖြစ်ဖြတ်ထားတဲ့လက်ညှိုးတစ်ချက်ကိုပို့ပေးခဲ့ပြီးငွေတက်20ရွေးရန်တောင်းဆိုထားပါတယ်။ဒီငွေဟာနီကိုလိုင်းအတွက်ဘာမှမဟုတ်ပေမဲ့နယူးယောက်မြို့ရဲ့အကြောက်ရဆုံးမာဖီးယားဂိုင်းချုပ်အနေနဲ့လက်နက်ချလိုက်ရင်သူ့ရဲ့ဂုဏ်သိက္ခာဟာသူ့ညဖြစ်သွားမှာပါပြီးတော့ရွေးငွေပေးရင်တောင်ဓာတ်ဆခံကိုလွှတ်ပေးမှာမဟုတ်ဘူးလို့သူယုံကြည်နေပါတယ်အကျိုးအမြတ်ကိုတွက်ချက်ပြီးတဲ့နောက်နီကိုလိုင်းဟာဒီတောင်းဆိုချက်ကိုလစ်လျူရှုဖို့ဆုံးဖြတ်လိုက်ပါတယ်ကရီပင်ရဲ့နောက်ဆုံးမျှော်လင့်ချက်ပြတ်သုံးသွားခဲ့ရပါပြီဖခင်ဖြစ်သူကဒီမီထရီကိုစွန့်ပစ်ဖို့ဆုံးဖြတ်လိုက်တာကိုမြင်ရတဲ့အတွက်ကရီပင်ဟာရန်သူကိုတယောက်တည်းရင်ဆိုင်ပြီးသူ့ရဲ့လက်နဲ့ပဲမောင်လေးကိုကယ်တင်ရတော့မယ်ဆိုတာသိလိုက်ပါတယ်ကံကောင်းစွာနဲ့ကာလစ်ပဆိုရဲ့ဘက်ကသတင်းထူးရရှိခဲ့ပါတယ်သူမရဲ့တငယ်ချင်းတယောက်ကအဲ့ဒီစခန်းရှိတဲ့နေရာကိုရှာဖွေတွေ့ရှိသွားခဲ့တာပါဒါပေမဲ့သူမထွက်သွားတဲ့အခိုက်အတန့်မှာပဲအဲ့ဒီတငယ်ချင်းဟာထူးဆန်းတဲ့လူသက်သမားနဲ့တိုးခဲ့ပါတယ်တကယ်တော့သူမရဲ့တငယ်ချင်းဟာတစ်ဖက်ကဝဲယူချင်းခံထားရပြီးသားဖြစ်နေတာပါဒါပေမဲ့သူမမျှော်လင့်ထားတာကအဲ့ဒီလူသက်သမားဟာတစ္ဆာဖောက်တွေကိုအလုံးမုန်းတီးတယ်ဆိုတာပါပဲပြန်ပေးဆွဲသမားတွေရဲ့စခန်းဟာမတ်ဆောက်တဲ့ကဘာနိုင်ရန်တစ်ခုပေါ်မှာဝတ်ထားတာဖြစ်ပေမဲ့ဒါဟာကရီပင်အတွက်တော့စိန်ခေါ်မှုမဟုတ်ပါဘူးသူဟာကြောက်ဆောင်နိုင်ရန်ပေါ်ကိုအိမ်မြောင်တကောင်လိုကတ်သွားပြီးစခန်းထဲကိုအမြန်ဝင်ရောက်စီးနင်းခဲ့ပါတယ်ကင်းဆောင်တယောက်ခြေလန်းလန်းလိုက်ရုံရှိသေးပြစ်လိုက်တဲ့ဓားမြောင်ကသူ့ရဲ့လေပင်ကိုဖောက်ထွင်းသွားခဲ့ပါပြီကရီပင်ဟာကင်းဆောင်တွေကြားထဲမှာတစေတကောင်လိုလှုပ်ရှားနေပြီးသူ့ရဲ့ခြေတံဟာနည်းနည်းမှမထွက်ပါဘူးအနိုးကြားဆုံးကင်းသမားတွေတောင်နီးကပ်လာတဲ့အန်နီရဲ့ကိုမရိပ်မိနိုင်ကြပါဘူးဒါပေမဲ့အတော်ဆုံးမူဆိုးကြီးတောင်အမှားယွင်းရှိနိုင်တာမို့သူ့ရဲ့ရှိနေခြင်းဟာနောက်ဆုံးမှာတော့အချက်ပေးအိုတန်ကိုမြည်စေခဲ့ပါတယ်တိုးတော်လဲရန်သူတွေဟာသူတို့ကိုယ်သူတို့အထင်ကြီးသွားကြပါတယ်တနက်တန်တွေဟာစက္ကန့်ပိုင်းအတွင်းမှာတင်ရပ်တန့်သွားခဲ့ပါတယ်အဖွဲ့ကိုဥဆောင်နေတဲ့ဝမ်မာဟာပြန်လည်တိုက်ခိုက်ဖို့ကြိုးစားခဲ့ပေမဲ့ကရီပင်ရဲ့တိုက်ခိုက်မှုကြောင့်လွတ်ထွက်သွားခဲ့ရပါတယ်ကရီပင်ကသူ့မောင်လေးဘယ်မှာလဲဆိုတာကိုဝမ်မာကိုစစ်မေးတော့မဲ့အချိန်မှာပဲသူအန်နီယေကိုခန်းစားမိလိုက်ပါတယ်ဒုံးကြီးတစ်စင်းပြန်တန်းဝင်ရောက်လာခဲ့ပါတယ်ရှောင်းတိန်မှုအချိန်မရှိတာကြောင့်ကရီပင်နဲ့ဝမ်မာတို့ဟာကဘာနိုင်ရန်ပေါ်ကနေအတူတူလွင့်ကျသွားခဲ့ပါတယ်အဲ့ဒီပောက်ကွယ်မှုကြောင့်မြေပြိုမှုပါဖြစ်ပွားခဲ့ပါတယ်သူရထားတဲ့တဲလွန်စကိုဆက်လက်ထိန်းသိမ်းထားဖို့အတွက်ကရီပင်ဟာသူ့ရဲ့ခန္ဓာကိုယ်ကိုအသုံးပြုပြီးဝမ်မာကိုပြုတ်ကျလာတဲ့ကြောက်ခဲတွေရန်ကနေကာကွယ်ပေးခဲ့ပါတယ်အဲ့ဒီနောက်စခန်းနေရန်ကြီးထပ်မံပောက်ကွဲသွားအားတဲ့အခါကရီပင်ဟာအချိန်မီမရှောင်နိုင်ပဲမြေအောက်မှာလုံးဝနစ်မြုပ်သွားခဲ့ပါတော့တယ်။အဲ့ဒီနောက်မှာတော့လူသက်သမားဟာကရီပင်ရဲ့အလောင်းကိုရှာဖွေပြီးသူ့ဆရာစီဓာတ်ပုံပို့ဖို့ပြင်ဆင်နေတော့ကရီပင်ဟာသူ့နောက်မှာရုတ်တရက်ပေါ်လာလိမ့်မယ်လို့မမျှော်လင့်ထားခဲ့ပါဘူး။လူသက်သမားနှစ်ယောက်ပြန်မတုံ့ပြန်နိုင်ခင်မှာတင်ကရီပင်ကသူတို့ကိုရှင်းပစ်လိုက်ပါတယ်။ တ
တစ်ချိန်တည်းမှာပဲဒီမီထရီကိုရိုင်နိုရဲ့ရှေ့မောက်ကိုခေါ်ဆောင်လာခဲ့ပါတယ်ဒါပေမဲ့မမျှော်လင့်ထားတာကရိုင်နိုဟာသူ့ကိုနာကျင်အောင်မလုပ်ခဲ့ပါဘူးအဲ့ဒီအစားရိုင်နိုဟာရှာရှာပါပါကယူနာစိတ်ကိုပြသခဲ့ပါတယ်သူကဖခင်ဖြစ်သူရဲ့ပြစ်ပယ်ခြင်းကိုခံထားရတဲ့ဒီမီထရီဟာသူ့ရဲ့အတိတ်နဲ့တူညီနေတယ်လို့ယုံကြည်နေတာပါဒီမီထရီရဲ့ယုံကြည်မှုကိုရရှိဖို့အတွက်ရိုင်နိုဟာသူ့ရဲ့လျှို့ဝှက်ချက်ကိုဖွင့်ဟခဲ့ပါတယ်သူဟာပြင်းထန်တဲ့ဇီဝဗေဒဆိုင်ရာစမ်းသပ်မှုတွေကိုခံယူခဲ့ရပြီးအခုလိုအခြေအနေမျိုးပြောင်းလဲသွားခဲ့တာဖြစ်ပါတယ်။အေယာမအင်အားကိုရရှိခဲ့ပေမဲ့သူဟာနေ့စဉ်ရက်ဆက်ပြင်းထန်တဲ့နာကျင်မှုကိုခံစားနေရတာပါ။ဒီလိုမိစ္ဆာကောင်းပုံစံဖြစ်နေတာကိုမုန်းတီးပေမဲ့သူတခုပဲနားလည်ထားပါတယ်။ဒါကတော့တန်မာတဲ့သူသားလျင်လေးစားမှုခံရမယ်ဆိုတဲ့အမှန်တရားပါပဲ။သူကဒီမီထရီကိုလည်းအဲ့ဒီလိုစမ်းသပ်မှုကိုခံယူဖို့သဘောတူစေခြင်းပြီးအဲ့ဒီအင်အားနဲ့နီကိုလိုင်းရဲ့ရာဇဝတ်အင်ပါယာကိုတိမ့်ပိုက်ဖို့မျှော်လင့်နေပါတယ်။ဒါပေမဲ့အဲ့ဒီအချိန်မှာပဲသူ့လူတွေကကျူးကျော်သူရောက်နေကြောင်းသတင်းပို့လာတာကြောင့်အားလုံးကလက်နက်တွေကိုအသင့်ပြင်လိုက်ကြပါတယ်။ရိုင်နိုဟာကရီဗင်ဒီလောက်မြန်ရောက်လာလိမ့်မယ်လို့မထင်ထားပါဘူး။ဒါပေမဲ့တက်လီကတကားပွင့်လာတဲ့အခါရောက်လာသူကကရီဗင်မဟုတ်ပဲနိုင်ငံခြားသားသဖိုးရိုင်နိုဖြစ်နေပါတယ်။သူမျက်မှန်ကိုချွတ်လိုက်တဲ့အခိုက်အတန့်မှာပဲလူတိုင်းဟာစိတ်အာရုံခြောက်ခြားမှု hallucination ထဲကိုဆွဲသွင်းခြင်းခံလိုက်ရပါတယ်။သူဟာစင်ကြံလန်းအတိုင်းတစ်စီတစ်ကောင်လိုရှော့တိုက်ဝင်လာပြီးဒီမီထရီရဲ့ရှစ်တက်တဲ့မှာပေါ်လာခဲ့ပါတယ်။အဲ့ဒီနိုင်ငံခြားသားကရိုင်နိုကိုကရီဗင်ကိုမဖမ်းမိခင်မှာဒီမီထရီကိုမတက်ဖို့တတိပေးခဲ့ပါတယ်။ဘာလို့လဲဆိုတော့သူဟာကရီဗင်မှာသူ့မောင်လေးကလွဲလို့ဘလို့အားနည်းချက်မှမရှိတာကိုသိသွားလို့ပါပဲ။ပြီးနောက်သူဟာသူ့အိတ်ကနေထူးဆန်းတဲ့အပင်တစ်ပင်ကိုထုတ်လိုက်ပါတယ်။ဒါကတော့ဆိုက်ဘေးရီးယားဆာဘရီယာကရှားပါအပင်တစ်မျိုးဖြစ်ပြီးကရီဗင်ကသူ့ရဲ့အစိမ်များတွေလုပ်ဖို့အသုံးပြုတဲ့အပင်ပဲဖြစ်ပါတယ်။ဒီအပင်ပေါက်ရောက်တဲ့နေရာကိုရှာဖွေနိုင်ရင်ကရီဗင်ရှိတဲ့နေရာကိုခြေရခံနိုင်မှာဖြစ်ပါတယ်။တစ်ချိန်တည်းမှာပဲကာလစ်ပဆိုရဲ့ဘေးကင်းလုံခြုံမှုအတွက်စိုးရိမ်တာကြောင့်ကရီဗင်ဟာသူမကိုဆိုက်ဘေးရီးယားကသူ့ရဲ့လျှို့ဝှက်စခန်းစီခေါ်ဆောင်သွားခဲ့ပါတယ်။အဲ့ဒီနေရာမှာတော့သူတေသနပစ္စည်းတွေနဲ့ရှားပါးဆေးဖက်ဝင်ပင်တွေပြည့်နှက်နေပါတယ်။ကရီဗင်ဟာတစ်ချိန်ကသူ့အသက်ကိုကယ်တင်ခဲ့တဲ့ရှေးဟောင်းဆေးရည်ကိုပြန်လည်ဖော်ဆက်ဖို့အတွက်အပင်တွေကိုလေ့လာနေတာဖြစ်ပါတယ်။ဒါပေမဲ့ကာလစ်ပဆိုကိုယ်တိုင်လည်းအဲ့ဒီဆေးနီးကိုမသိပါဘူး။ဘာလို့လဲဆိုတော့အဲ့ဒီနီလန်ကသူမရဲ့အဖွားနဲ့အတူပျောက်ကွယ်သွားခဲ့လို့ပါပဲ။အဲ့ဒီအချိန်မှာပဲအဲ့ဒီနိုင်ငံခြားသားနဲ့ရိုင်နိုတို့ဟာကြောက်မက်ဖွယ်ကောင်းတဲ့အစိတ်တစ်ခုနဲ့အတူရောက်ရှိလာကြပါတယ်။ဒီအစိတ်ကိုထိုးသွင်းလိုက်ရင်လူတစ်ယောက်ရဲ့ရင်ထဲကအနက်ရှိုင်းဆုံးကြောက်စိတ်တွေကိုနှိုးဆော်ပေးမှဖြစ်ပြီးကိုယ်ခန္ဓာအစိတ်ပိုင်းတွေကိုပျက်စီးစေကနောက်ဆုံးမှာတော့အိမ်မက်ဆိုးတစ်ခုထဲမှာတင်တေဆုံးသွားစေမှာဖြစ်ပါတယ်။ဒါပေမဲ့မကြခင်မှာပဲသူတို့ဟာမျှော်လင့်မထားတဲ့ပြဿနာတစ်ခုနဲ့ရင်ဆိုင်ခဲ့ရပါတယ်။တောအုပ်ထဲမှာအန္တရာယ်ရှိတဲ့အရာတစ်ခုပုံအောင်နေခဲ့တာပါ။ကြားတစ်ဖြန်တစ်ကောင်ကတစ်ပင်တွေကြားကနေရုတ်တရက်ခုန်ထွက်လာပြီးချက်ချင်းပဲပြန်လည်ပျောက်ကွယ်သွားပါတယ်။ဒီလိုရုတ်တဲတဲဖြစ်နေတော့မှပဲအမဲလိုက်ပွဲစတင်ပါပြီးတောအုပ်ထဲမှာကရီဗင်ဟာဝိညာဉ်တစ်ခုလိုလှုပ်ရှားနေပြီးလူသက်သမားတွေတနက်မပြစ်နိုင်ခင်မှာတင်သူတို့ဟာမြေပြင်ပေါ်မှာအလောင်းအဖြစ်လဲကျကုန်ပါပြီးကြက်ရှိနေတဲ့လူတွေထိတ်လန့်သွားကြပေမဲ့ထွက်ပြေးဖို့နောက်ကျသွားခဲ့ပါပြီးရိုင်နိုကသူ့လူတွေလမ်းဆုံးပြီးဆိုတာသိလိုက်တာကြောင့်ရဟတ်ရင်ကိုအဲ့ဒီဒေတာကိုဘုံကျဲဖို့အမိန့်ပေးလိုက်ပါတယ်ဒါပေမဲ့ကရီဗင်ကမြန်လွန်းလာကြောင့်ဘုံတွေကိုအလွယ်တကူရှောင်တိန်နိုင်ခဲ့ပါတယ်ဒါပေမဲ့သူပြန်လာမှာတော့အစိတ်များတစ်စင်းထိမှန်ခြင်းခံလိုက်ရပါတယ်။သူ့ရဲ့အမြင်အာရုံတွေဝေဝါးလာပြီးခန္ဓာကိုယ်လည်းရိမ့်ထိုးလာပါတယ်။ရုတ်တရက်ဆိုသလိုသူ့ဘေးပတ်လည်မှာပင်ကူတွေဝိုင်းလာတာကြောင့်ကရီဗင်ဟာအိမ်မက်ဆိုးတစ်ခုတည်းကိုကြားရောက်သွားခဲ့ပါပြီ။အဲ့ဒီနိုင်ငံသားသားရဲ့အတန်ဟာသူ့စိတ်ထဲမှာပဲ့တင်ထက်နေပြီးသူ့ရဲ့စိတ်ဓာတ်ကိုရိုက်ချိုးဖို့ကြိုးစားနေပါတယ်။ကရီဗင်ဟာဘယ်ဟာကအစ်စ်ဘယ်ဟာကအတုလဲဆိုတာခွဲခြားမရတော့ပါဘူး။သူပြန်လဲတိုက်ခိုက်ဖို့ကြိုးစားပေမဲ့သူ့ရဲ့လက်ချေတွေကတုံ့ဆိုင်နေပါတယ်သူနောက်ဆုံးလက်သီးနဲ့ထိုးလိုက်တဲ့အချိန်မှာတစ်သားတိုင်တွေကိုသာထိမှန်ခဲ့ပါတယ်။သူ့ရဲ့ခုခံမှုတွေပြိုလဲသွားပြီးအဲ့ဒီနိုင်ငံသားကသူ့ကိုအပြက်ရှင်ဖို့လုပ်နေတဲ့အချိန်မှာပဲမြတစင်းကနိုင်ငံသားရဲ့နဖူးတက်တဲ့ကိုဖောက်ဝင်သွားခဲ့ပါတယ်။ကာလစ်ပဆိုဟာအချိန်မီရောက်ရှိလာခဲ့တာပါ။ကရီပင်တေလူမျိုးပါဖြစ်နေတာကိုမြင်ရတဲ့အတွက်သူမဟာစမ်းကြဲတဲ့ဆေးရည်ကိုထပ်မံအသုံးပြုလိုက်တာကြောင့်သူသတိပြန်လည်လာခဲ့ပါတယ်။တစ်ချိန်တည်းမှာပဲရိုင်နိုဟာသူ့လူတွေစီကသတင်းရရှိပြီးကရီပင်တေဘီလို့တွေးလိုက်ပါတယ်သူဟာဒီမီထရီကိုခေါ်ပြီးစခန်းကိုပြန်ဖို့ပြင်ဆင်လိုက်ပါတယ်ဒါပေမဲ့အဲ့ဒီအချိန်မှာကြောက်မက်ဖွယ်ကောင်းတဲ့မြင်ကွင်းတစ်ခုကိုသူတွေးလိုက်ရပါတယ်ဒါကတော့ချီတက်လာတဲ့အေယာမတောကျွဲအုပ်ကြီးပဲဖြစ်ပါတယ်ရိုင်နိုကဒီလိုတိုက်ခိုက်မှုကနေဘယ်သူမှမလွတ်နိုင်မှန်းသိတာကြောင့်သူ့ကြောကပိုက်လိုင်းကိုတိတ်တဆိတ်ဖြုတ်လိုက်ပြီးသူ့ရဲ့ခန္ဓာကိုယ်ဟာစက္ကန့်ပိုင်းတွင်မာကျောလာပါတယ်လူသားတွေရဲ့ကားတွေဟာတောင်းကျမ်းနေတဲ့တောကျွဲတွေရှိမှစက်ကူလိုမျိုးကြေးမွသွားခဲ့ရပါတယ်ကရီဗင်ဟာချက်ချင်းပဲအမီလိုက်လာခဲ့ပါတယ်။ရိုင်နိုကကားအမိုးပေါ်ကိုတက်လိုက်ပြီးကရီဗင်ကအရင်ဆုံးစတင်တိုက်ခိုက်ကလေဟုန်စီးကန်ချက်နဲ့သူ့ကိုမီတာအတော်ကြာလွင့်ထွက်သွားစေပါတယ်။ကားကြီးအရှိန်လုံးပြီးလဲပတ်သွားတဲ့အခါရိုင်နိုကမရှောင်ပဲတောင့်ခံထားတာကြောင့်ကရီဗင်ဟာအဝေးကိုလွင့်ထွက်သွားခဲ့ရပါတယ်
ရိုင်နိုကကားကိုပြန်မလိုက်ပါတယ်ကရီဗင်ကသူ့ရဲ့ဖျက်လက်မှုကိုအသုံးပြုပြီးအနီးကပ်ချင်းကပ်ကတိုက်ခိုက်မှုတွေကိုရှောင်ကွင်းပြီးရန်သူနဲ့မျက်နှာချင်းဆိုင်တွေ့ဆုံခဲ့ပါတယ်ဒါပေမဲ့သူဘလောက်ပဲပြင်းထန်ထိုးနှက်ပေမဲ့ရိုင်နိုကိုနာကျင်အောင်မလုပ်နိုင်ပါဘူးအဲ့ဒီအစားကရီဗင်ဟာမီတာတော်ကြာအောင်ထပ်မံလွင့်ထွက်သွားခဲ့ရပါတယ်ကရီဗင်ဟာဒီတန်ချက်ကြောင့်မူးဝေသွားပြီးသူခြေလက်မပြင်နိုင်ခင်ပါတယ်ရိုင်နိုကရက်ဆက်တဲ့တိုက်ခိုက်မှုကိုစတင်ပါတော့တဲ့ကရီဗင်ကိုပြန်လည်ခုခံဖို့အခွင့်အရေးလုံးဝမပေးပါဘူးပြင်းထန်တဲ့ဝေယမ်းမှုနဲ့တူရိုင်နိုဟာကရီဗင်နဲ့ကုန်ကားကြီးကိုလေထဲကိုလွတ်ထွက်သွားစေပါတယ်ကရီဗင်ဟာကားအောက်မှာပြိနေခဲ့တာကြောင့်ရိုင်နိုကသူ့ကိုယ်သူအောင်နိုင်သူအဖြစ်ပြုံးလိုက်ပါတယ်ဒါပေမဲ့ကရီဗင်ဟာပြန်လည်ထလာခဲ့ပါတယ်သို့တော်လည်းထပ်မံပြီးဖန်ဆွဲခြင်းခံလိုက်ရပြန်ပါတယ်ရှမ်ပယ်နေတဲ့အင်အားကြီးရှေ့မှာသူဘလို့မှမရှင်နိုင်ပါဘူးသူသတိလစ်တော့မဲ့အခိုက်အတန့်မှာပဲရိုင်နိုရဲ့အားနည်းချက်ကိုသူသတိပြုမိသွားပါတယ်သူဟာရှိသမျှအားရင်အားလုံးကိုစုစည်းပြီးတန်ပိုက်လုံးတစ်လုံးကိုရိုင်နိုရဲ့အားနည်းချက်ရှိတဲ့နေရာစီကိုအတင်းထိုးဆိုင်လိုက်ပါတယ်ရိုင်နိုဟာနာကျင်လွန်းလို့အော်ဟစ်ပြီးသူ့ကိုလှုပ်ပေးလိုက်ပါတယ်ဒါပေမဲ့ဒါဟာအဲ့ဒီသားရဲကြီးကိုပိုပြီးဒေါသထွက်စေခဲ့ပါတယ်ကရီဗင်ဟာတန်ကြိုးတစ်ချက်ကိုအမြန်ထုတ်ယူပြီးသူ့ရဲ့ဖျက်လက်တဲ့တုတ်ပြန်မှုနဲ့အတူရိုင်နိုရဲ့ကိုယ်မှာတင်းကျပ်စွာပတ်လိုက်ပါတယ်ပြီးနောက်ကျိုးရဲ့အခြားတစ်ဖက်ကိုလေထဲကိုပြစ်မြောက်ပြီးပြေးနေတဲ့တောကျွဲတစ်ကောင်ရဲ့ကိုယ်မှာချီနှောင်လိုက်ပါတယ်အေယာမတောကျွဲအုပ်ကြီးရဲ့နင်းချေခြင်းကိုခံရပြီးနောက်ရိုင်နိုဟာအသက်ငင်နေခဲ့ရပြီးသူ့ရဲ့မာနတွေလည်းလုံးဝကြေမွားသွားခဲ့ပါတော့တယ်ဒါပေမဲ့အကြောင်းအရာတွေကဒီတင်မပြီးဆုံးသေးပါဘူးကရီဗင်ဟာသူ့ရဲ့ဖခင်ကိုလိုက်လံရှာဖွေခဲ့ပြီးထောင်ဖောက်ပြေးတဲ့ဗီဒီယိုမှတ်တမ်းကိုရိုင်နိုစီပို့ခဲ့တာဟာသူ့ဖခင်ကိုယ်တိုင်ဖြစ်ကြောင်းသိရှိသွားခဲ့ရပါတယ်။နီကိုလိုင်းကိုမေးမြန်းတဲ့အခါသူနည်းနည်းမှမငြင်းခဲ့ပါဘူး။သူဟာအစကတည်းကအဲ့ဒီစမ်းကြဲတဲ့မူဆိုကြီးဟာသူ့ရဲ့သားဖြစ်မှန်းသိနေခဲ့တာဖြစ်လို့ရိုင်နိုနဲ့တိတ်တဆိတ်ဆက်သွယ်ပြီးကရီဗင်ရဲ့မောင်လေးအပေါ်ထားတဲ့တန်ရောစင်ကိုအသုံးချကာအခြားသူရဲ့လက်နဲ့ DNA ကိုဖယ်ရှားဖို့ကြံစည်ခဲ့တာဖြစ်ပါတယ်။ကရီဗင်ဟာအကြီးအကျယ်စိတ်ပြတ်သွားခဲ့ရပေမဲ့သူ့ရဲ့ဖခင်ရင်းကိုတော့သူကိုယ်တိုင်မသက်ချင်ပါဘူးဒါပေမဲ့သူလက်ထွက်သွားတဲ့အခိုက်အတန့်မှာပဲတောအုပ်ထဲကနေဝက်ဝင်ကြီးတစ်ကောင်ရဲ့ဟိန်းဟောက်တန်ထွက်ပေါ်လာပါတယ်နီကိုလိုင်းဟာထိတ်လန့်တကြားနဲ့သူ့ရဲ့ရိုင်ဖယ်တနက်ကိုလှမ်းကင်လိုက်ပေမဲ့အထဲမှာကြီးစံမရှိတော့တာကိုတွေးလိုက်ရပါတယ်ကရီဗင်ကသူ့ရဲ့လက်ကိုလွှတ်လိုက်တဲ့အချိန်မှာပဲဝက်ဝင်ကြီးဟာသူ့ဖခင်အပေါ်ကိုခေါ်အုပ်တိုက်ခိုက်လိုက်ပါတော့တယ်တနှစ်အကြာမှာတော့ကရီဗင်ဟာသူ့မောင်လေးရဲ့မွေးနေ့ပွဲကိုတက်ရောက်ခဲ့ပါတယ်။ဒါပေမဲ့တစ်ချိန်ကအားနည်းခဲ့တဲ့ကောင်လေးဟာအခုချိန်မှာတော့သူ့ဖခင်ရဲ့စီးပွားရေးလုပ်ငန်းအားလုံးကိုလုံးဝသိမ်းပိုက်ထားနိုင်ပြီဆိုတာကိုတွေးလိုက်ရတာကြောင့်ကရီဗင်ဟာစွန့်သွားခဲ့ရပါတယ်။သူကသူ့မောင်လေးကိုနောက်ထပ်နီကိုလိုင်းတစ်ယောက်မဖြစ်စေချင်ပါဘူး။မွေးနေ့ပွဲအပြီးမှာသူဟာမောင်လေးနဲ့စကားပြောဖို့ကြိုးစားခဲ့ပေမဲ့နောက်ထပ်သူမြင်လိုက်ရတဲ့အရာကသူ့ကိုကြက်တေသွားစေခဲ့ပါတယ်။တကယ်တော့ဒီမီထရီဟာလွန်ခဲ့တဲ့အချိန်ကတည်းကဒေါက်တာရဲ့စမ်းသပ်မှုမှာတိတ်တဆိတ်ပါဝင်ခဲ့တာဖြစ်ပါတယ်။ကရီဗင်ဟာမယုံနိုင်အောင်ဖြစ်ခဲ့ရပါတယ်။သူတီးခဲ့တဲ့ကြောက်တတ်တဲ့မောင်ငယ်လေးဟာအနောက်ကနေအရာအလုံးကိုတိတ်တဆိတ်ကြိုးကင်ချလဲနေခဲ့တာပါ။ကရီဗင်ကိုယ်တိုင်တောင်မှဒီမီထရီရဲ့စုကစားကွက်ပေါ်ကရုပ်သေးရုပ်တစ်ခုမျှသာဖြစ်ခဲ့ပါတယ်။ပြီးတော့ဒီလိုကောက်ကျစ်ပြီးရုပ်ဖြတ်ကျွမ်းကျင်တဲ့ခမဲလီယွန်ရှဲမွန်ဟာကဘာကြီးတစ်ခါမှမကြုံဘူးသေးတဲ့ကပ်ပေးကြီးတစ်ခုကိုတိတ်တဆိတ်တည်ဆောင်လာတော့မှာဖြစ်ပါတယ်